ဖက်မိပါသဘောမတူတဲ့ဂျားကြီးသူမိပါလဲသဘောမတူကုမိပါလဲသဘောမတူလုံးသဘောမတူတဲ့ဂျားကြီးကျမဆိုလဲမိမတံပေးနေလေကောင်းကင်ကိုဒူးနဲ့မတိုက်ရုံတမဲဒီလင်တယောက်အတွက်လေဝက်ဦးချောင်းတစ်ချောင်းစာအတွက်သိရမလားတလောကလုံးနဲ့အတိုက်ခံလုပ်ပြီးမှယူခဲ့ရဆိုတော့တခုခုဆိုနေတုတ်တောင်မလုပ်ရအိမ်ထောင်ရဲမှာတခုခုအစမပြေတာရှင်းတယ်မိပါအောင်လည်းမပြောဘူးပြောကျွေးဖို့စောင့်နေလူတွေတဘောပြောကျွေးဖို့စောင့်နေလူအများကြီးအမတို့လိုမျိုးကိုချစ်လို့ကြိုက်လို့ထူထောင်ထားတဲ့အိမ်ထောင်ဆိုရင်အမရွေးမခံနဲ့အပြင်ပြဿနာလေးတော့ရှိတယ်ကွာအိမ်ထောင်တစ်ခုမှတော့ပြဿနာတစ်ခုခုတော့ရှိတယ်ဒါပေမဲ့နှစ်ဖက်မိပါကိုပေးမသိနဲ့တိလားဝင်ကူဖြည့်ရှင်းပေးမယ်ဆိုတာထက်လေတော့ပူရှုပ်ထွေးအောင်ပဲလာလုပ်ပေးလိမ့်မယ်တိတော်ကစား physical abuse လက်ပါတာကလွဲရင်တဲ့အန်ဒီရဲ့ထိခိုက်နိုင်တော့တဲ့အပြုတ်အမုံမျိုးမဟုတ်ဘူးဆိုရင်နှစ်ဖက်မိပါကိုလေအိမ်ထောင်ကြပြီးတော့လို့ရှိရင်နည်းနည်းချောင်းစေချင်တယ်ပေါ့နော်ကိုရီလိုမျိုးချစ်လို့ကြိုက်လို့ယူထားတဲ့အိမ်ထောင်တွေရှိရင်အခက်ခဲလေးတွေရှိလို့ရှိရင်လည်း fighting ပါလို့အခုအောက်မှာ mention ထားတဲ့အကောင့်လေ Miran family ဆိုတဲ့အကောင့်ဒီအားကြတော့ Miran လေးနော် Miran family ဆိုတဲ့အကောင့်လေအမတို့အကောင့်ပဲလို့ဒီလိုပဲပေါ့အိမ်ထောင်တစ်ခုဆိုတာအများတန်းပျော်နေတာတော့မဟုတ်ဘူးအမတို့ဆိုရင်လည်းရံဖြစ်တဲ့ချိန်ရှိလားရှိတာပေါ့ရံဖြစ်တာပေါ့နှစ်ယောက်ဒါမဲ့